I'm feeling low, sick of taking the metro. Come and sell low, sick of taking the metro. ဒီကတော့မှာဓာတ်ပေါ်ဒီ background တက်တဲ့ software လေးနဲ့ကျွန်တော်ဟိုမိတ်ဆက်ပေးမယ်ပေါ့နော် background နာမည်ကတော့ PNC photo တို့မြည်ရတယ်သူကပါလဲဆိုတော့ကျွန်တော်တို့ဓာတ်ပေါ် effect အမျိုးမျိုးတောင်းမယ်ပြီးတော့ background ကိုအမျိုးမျိုးချိန်မယ်ပေါ့နော်ကိုကိုဖြတ်စရာမလိုဗျာဒါကိုပြင်ပခိုင်းဖြတ်နေစရာကတ်နေစရာမလိုသူကတကားတယ် background ချိန်ကိုပေါ်အရှင်းမကြခဲ့တော့တူတူ background ပဲဒီတဲ့ချိန်သွားတယ်အရင်မိုက်တယ်ဗျဒါ Turn your low resolution blurred photos into high definition with the Remini app It works ဘယ်ကျွန်တော်တို့ဒီမှာဟိုမှာပန်းရောက်ကွက်နဲ့အလဲအနှိမ့်မယ်နော်ဒါတော့အရင်လွယ်ကူပါတယ်အရင်မိုက်တယ်ဒီဒီမှာကျွန်တော်တို့ထမဲတက်ပေါ်တပေါ်ရွေးလိုက်ပေါ့နော်ကျွန်တော်တို့ဟို background ချိန်ရတဲ့တက်ပေါ်ပေါ့နော်နော် background တွေမလောက်အောင်ဆိုရင်ချိန်လို့ရအောင်ပေါ့နော်ဒါတင်ကျွန်တော်ဟိုကလစ်ပေါ်နေတဲ့ပုံကြီးယူထားလိုက်မယ်နော်ဒီမှာတင်ကျွန်တော်တို့ background ချိန်ကြည့်မယ်ပေါ့နော်โอ้ย background တော့ဒီမှာတော့ဟိုမှာနော်တိုင်းရောတထရဖြစ်နေလို့မကောတချမ်းပါဖြစ်နေလေဗျ။ဒါတော့ကျွန်တော်တို့စားပြန်ချိတ်ချိတ်ကြည့်မယ်ပေါ့နော်ဒီမှာကောတချမ်းပါဖြစ်နေတယ်။ဒါပေမဲ့သူ့မေတိုင်းရောနဲ့ကွတီဖြစ်နေလို့ပေါ့နော်ကောဆက်ပင်ရ။အဲ့တော့သူဖြတ်လိုက်တာကောမပါဖြစ်နေ။ကျွန်တော်တို့လိုက်စားကြည့်ရတော့မျိုးပေါ့နော် background နဲ့ချိန်လို့ရတယ်။ Okay ကျွန်တော်တို့ကတက်ပေါ်အဆင်မပြေဘူးနော်။ Okay အဆင်မပြေတော့ကျွန်တော်တို့တော့ပြန်ဆောင်းလိုက်တယ်။နောက်ပြန်ဆောင်ပြန်ဆန်းကြည့်တော့ဘောနော်မှာအယောင်ဟိုပါဘောနော် effect တော့မယ်ဘောနော် effect ချိန်ကြည့်မယ်ဘောနော်ဒီမှာဟိုပါပြန်တဲ့ background ချိန်ရတာအဆင်ပြေတော့ကျွန်တော် effect တော့လို့ရတယ်ဗျကိုကိုဖြတ်ရင်တော့ရတာဘောနော်တက်ပေါ်တော့ကိုကျွန်တော်တော့မဖြတ်ဘူးဘောနော် effect ပဲတော့ effect တော့ကြည့်ဘောနော် effect တော့တော့မှာ effect နဲ့အလှပြင်လို့ရတယ်ဗျတချို့ဟိုပါပေါ်နေကောင်းကောင်းထင်တဲ့ morning တို့ background ကြီးရတော့လွယ်တယ်ဗျအခုလည်းတူတူဖြတ်သွားတာ background ကိုကိုပြန်ခိုင်းဖြတ်စရာမလိုဘူးဗျနော်ညာစင်ပြတဲ့ background တွေမကြိုက်တဲ့ morning တို့ဒီလိုမျိုးချိန်လို့ရတယ်ပြင်တဲ့ကိုမျက်နှာပြင်ဟိုကျတယ်လို့ effect ထည့်လို့ရတယ်အခုတော့ကျွန်တော်တို့ effect လေးနဲ့ background လေးနဲ့ပဲပြပေးတယ်နော် effect တွေအများကြီးရှိသေးတယ်ဗျကျွန်တော်ထပ်လို့ပြပေးမယ်ကျွန်တော်တို့ဒီတက်ပေါ်နဲ့ကျွန်တော်တို့အဆင်ပြေဘူးနော်ကျွန်တော်တို့ဒီတက်ပေါ်တက်ပေါ်ပြောင်းကြည့်မယ်ပေါ့နော်တက်ပေါ်ပြောင်းတော့တက်ပေါ်ထက်ကြည့်မယ်ဒီတော့ဒီကလေးပေါ်လေးပဲပြန်ထည့်လိုက်မယ်နော်ဒါသိရင်ကျွန်တော်တို့ဒီပေါ်ပဲ background ပြန်ချိန်ကြည့်မယ်ပေါ့နော် Turn your low resolution blurred photos into high definition with the Remini app It works ကျွန်တော်တို့ background သွားလိုက်မယ် background ချိန်ချိန်မို့ဆိုတော့ဒီမှာတော့ background ချိန်တာအော်မြင်သွားရင်တော့တူတူဖြတ်သွားတာเนาะကိုဖြတ်စရာမလိုတူတူကွတိပဲဖြတ်သွားပြီလေကျွန်တော် background လေးကိုကြတဲ့ background ထည့်လို့ရတယ်ဗျအရင်မိုက်တယ် background လေးတူတူရှိတာကိုအလိုဟိုဝယ်တော့လို့လည်းရတယ်ဒီမှာတော့အဲ့ဒီဟိုကနဲ့တရီဘူးဆောင်းထားတဲ့ background လေးဆိုကိုဝယ်တော့ရတဲ့ background ဘောเนาะမော်လေကလာကိုနော်ကလာပဲချိန်မိတယ်လေကလာချိန်လို့ရကြက်တဲ့ကလာထဲလို့ရညမိုင်ဘေးဘခိုင်းတော့ဖြတ်စရာမလိုတော့ဘူးရအတက်ပေါ်နေဘေးဘခိုင်းဖြတ်ဖြတ်နေရဖြတ်စရာမလိုဘဲနဲ့အေးစိဘက်ကလောပဲတည်တဲ့ရေးထဲလို့ရဒီမှာတော့ဝယ်တော့ရတဲ့ဒီဘက်ကလောဝယ်တော့ရတယ်နော်ဒီဟိုကနေတရဖူလေးဆောင်းထားတဲ့အတွက်โอเคဒီလိုမျိုးမှဒါဖီးပေးတာပေါ့နော်ဒီ background ဆိုသူကဖီးပေးတာကိုတောင်းလို့ရတယ်ဒီ background လည်းသူဖီးပေးတာအဲ့တက်ဖူနဲ့ background ဆိုကိုဝယ်တောင်းမှရတယ်အဲ့တက်ဖူပေါ်လေးနဲ့ဆိုဒီ background ရဲ့ပုံကနေတော့ဒါမှတော့ဖီးပေါ့နော်ကိုလှတဲ့ပုံလေးရေးတောင်းပေါ့နော်
ပြပကလောမကင်မရာနေရောယူထည့်လို့လည်းရတယ်ကိုနောက်မထရှင်တဲ့ပေါ်ပေါ်နော်ဒီမှာခိုင်ဖြတ်စံမလို့တော့ဗျညမိုင်ဝေးကျွန်တော်တို့ဒီမှာသူ PNG5နဲ့ GPG5ကျတဲ့ဖိုင်နဲ့သေးလို့ရတယ်ဟုတ်ကဲ ဒါတဲ့ကျွန်တော်တို့တပ်ပတ်တော့ရသွားပြီပေါ့နော်ဝင်နောက်ထပ်ပြန်ထည့်ကြည့်မယ်ပေါ့နော်ကျွန်တော်တော့ဒါတွေကျွန်တော်တို့ effect ဟိုမှာလူမှာပဲ effect တော့မှာလို့ပက်ကလောမှာပဲ effect တော့မှာလို့ပေါ့နော်ဟိုပဲပက်ကလောမှာပဲ effect တော့မှာသူပက်ကလောနေပေါ့နော်နှစ်ခုဆက်လို့ effect တော့မှာသူတော့အော်နေပေါ့နော်ကြိုင်နေမှာဗျလိုက်လို့ကြည့်လို့ရတယ်နော်ပြီးတဲ့ ကျဲတော့ဒီနေ့အော်ရီဂျင်နယ်တိုက်ပြန်ထားလို့လဲရတယ်ဗျတပေါ်တဲ့ပေပခိုင်ဖြတ်စံမလို့တဲ့အဲ့ဒီပြတ်ပေါ်ဖြတ်ရတဲ့အဲ့ဒီဘက်ကလောင်းချင်းဒီကိုဖြတ်နေရတာနဲ့တော့အခြေကောင်းနေတာကိုဖြတ်စံမလို့အရမ်းမိုက်ပေပခိုင်စံမလို့ဆောက်တဲ့ခုနဲ့ကိုတော်လဲရအောင်ပဲဒါတွေဒီပေါ်လေးကိုကျွန်တော် စေလို့လည်းရတယ်ပေါ့နော်ဒီကြိုင်စေလိုက်ပေါ့နော်ဒါဆိုကျွန်တော်စေလိုက်ပြီနော်ဝိုင်တူယူခိုင်းတယ်ဟိုမှာပြန်ဂျီဖိုင်နယ်ဂျီမလာဂျီပီအင်အော်အေဂျီပီဂျီဖိုင်နယ်စေမလာပေါ့နော်ကိုကျဲတဲ့ဖိုင်နယ်စေလို့ရပါတယ်ကိုပေါ်ပေါ်မြင့်တီပေါ့နော်ဒါဆိုကျွန်တော်တို့ကတော့ ကနဆောက်ပြီးရတူဖက်ရနေချာဟိုဒီမှာနော်ဖက်ရလာရင်နော်ဒီမှာလူမှာပဲတောင်းပါလားပက်ကလောမှာပဲတောင်းပါလားဘောနော်ဖက်ရကိုကျဲတယ်လို့တောင်းလို့ရတယ်တပေါ်လေးလာတော့ရှင်နေဆိုရင်ကျဲတယ်လို့လောက်လို့ရတယ်ဗျအရင်စင်ပြေ โอเคไปก่อนกูเจอตัวไล่ชื่ออีอันใหญ่อันใหญ่ๆๆชื่อแล้วเราจะมาเล่าไปแล้วว่าได้ป่ะเตียวจะว่าตู้ป่ะว่าได้กระดาษเพนี่ป่ะได้ญาติอ่ะอันမျိုးๆဖြတ်တာတွေป่ะได้ญาติအဲ့လိုမျိုးအများကြီးရှိသေးတယ်ကျွန်တော်ဗီဒီယိုတအားရှိနေကိုတော့မှတအားရှိသွားဆိုတော့ကျွန်တော်အကောင်လုံးအသိစိတ်မလုပ်ပြဘူးဗျ ကျွန်တော်တခုဖြစ်တခုတခုတခုချိန်ပြထားတယ်နော်ကိုပေါ်လေးကိုမကြည့်လည်းလောက်ကြည့်ပေါ့နော်ဒီပေါ်ပေါ်နဲ့ဘက်ကလောင်းနဲ့ကိုလိုတယ်လို့ချိန်လို့ရတယ်ဟိုတော့တော်တဲ့ဒီပေါ်လေးကျွန်တော်ဆေးလိုက်တယ်နော်ရမိုင်းနဲ့အရမိုင်းနဲ့တော်တဲ့ကျွန်တော်ထွက်လိုက်ပြီပေါ့နော် ตัวไลน์เนี่ยตับบ่ซี้ไม่ลาหลุล่ะไม่ได้อะคือแย่ไม่ได้เว้ยเนี่ยกว่าซี้ไปได้โน่หนีได้ป่ะเนาะถ้าอย่างงั้นจังซี้ได้จังกว่าต่อยูได้ปอนนี่ได้จี้ลงได้